ကောင်လေးကခစားချင်နေတဲ့အခါအတန်မထွက်နိုင်တဲ့သူ့ဖွားကဘာမှမသိလို့ငေးနေတာမို့တောင်ကပိုစတာတစ်ခုထုတ်ပြပြီးရှင်းပြလိုက်တယ်အတော်လေးစူးစမ်းပြီးတဲ့နောက်သူ့ဖွားကကြက်ဖကြီးလို့ခံမှန်းမိသွားခဲ့ပြီးဒါဟာသူမမြင်းလေးစားချင်တဲ့အစားအစာအကြောင်းပြောပြတာပထမဆုံးချိန်ပါပဲသူ့ဖွားကဒါကိုဖြည့်ဆည်းပေးဖို့တနိဋ္ဌာန်ချလိုက်ပေမဲ့မိသားစုမှာပတ်စံမရှိတဲ့အတွက်သူကိုယ်တိုင်မင်မန်းခံစုဆောင်းထားတဲ့စင်းမြစ်တွေကိုရောင်းလိုက်ရတယ်အပြန်လမ်းမှာမိုးတွေတကြီးမဲကြီးရွာချလာတဲ့အတွက်သူ့အဖွားတစ်ယောက်လုံးရွှဲရွှဲဆိုသွားပေမဲ့လက်ထဲကကြက်ကိုတော့အဝတ်နဲ့တေချာထုတ်ပြီးမိုးမဆူအောင်ကာကွယ်ပေးထားတယ်အိမ်ပြန်ရောက်တဲ့အခါသူ့အဖွားရင်ဆုံးလောက်တာကဆူရွှဲနေတဲ့အဝတ်တွေကိုလဲဖို့မဟုတ်ပဲအိပ်ပျော်နေတဲ့တော်မန်ကိုစောင့်ချုံပေးလိုက်တာပါပဲပြီးတော့မှသူကအဝတ်စားမြန်လဲပြီးမြေဖြစ်သူအတွက်ထမင်းဟင်းချက်ပါတော့တယ်တုံနိုးလာတဲ့အခါသူ့အဖွားကကြက်ပေါင်ကြောကိုချစ်စနိုးနဲ့ကမ်းပေးပေမဲ့တော်ကတော့စိတ်မချမ်းသာဖြစ်နေတယ်ဘာလို့လဲဆိုတော့ဒါကသူစားခြင်းနဲ့ကြက်ကြုံမဟုတ်မှန်းသိနေလို့ပါပဲသူ့အဖွားကဘာလို့လဲဆိုတာနားမလည်နိုင်ဖြစ်ပြီးကြက်ပေါင်ကိုပဲထက်တလဲလဲပေးနေပေမဲ့တုံကတော့အတင်းညင်းဆန်နေတယ်တုံကငိုပြီးထမင်းပကံကိုမှောက်ချလိုက်တဲ့အခါသူ့အဖွားကတိတ်တဆိတ်ပဲထိုင်နေပြီးဖျားပေါ်မှာပြန့်ကျဲနေတဲ့ထမင်းစိတ်တွေကိုတစေးချင်းစီကောက်ပြီးပါဇက်ထဲပြန်ထည့်နေတဲ့စပွဲပေါ်မှာတော့ကြက်သားအိုးကြီးကပြည့်ရှံနေသေးပါပဲသူ့အဖွားကတော့ကြက်သားကိုတလုံးမှမစားခဲ့ပါဘူးအဲ့ဒီညကတုံပိုက်စာပြီးနိုးလာတယ်နောက်တစ်နေ့တုံနိုးလာတဲ့အချိန်မှာတော့သူကြက်သားအများစုကိုအကုန်စားပစ်လိုက်ပြီးသားဖြစ်နေတယ်သူ့အဖွားအိယာကမထသေးတာကိုတွေးလိုက်ရပြီးမနေ့ကမိုးမိပြီးအေးမိသွားတာတေချာနေတာပေါ့တုံတယောက်ဘာလို့ရမှန်းမသိဖြစ်ပြီးသူ့အဖွားရဲ့နဖူးပေါ်ကိုဆူဆွတ်တဲ့ပဝါတင်ပေးလိုက်ကသူအရင်ကခိုးထားတဲ့ဆန်ထိုးကိုလည်းတိတ်တဆိတ်ပြန်ထားပေးလိုက်တယ်ဒီကိစ္စပြီးတဲ့နောက်တုံတယောက်သူ့အဖွားအိုကြီးကိုပြုစုဖို့လိုတယ်ဆိုတာသဘောပေါက်သွားပုံရပြီးနေ့လယ်စာစားချိန်မှာအဖွားအတွက်ကြက်သားစွပ်ပြုတ်ကိုအထူးတလဲယူလာပေးခဲ့တယ်ကံကောင်းထောက်မှစွာနဲ့ပဲသူ့အဖွားကမကြခင်မှာပဲပြန်ကောင်းလာခဲ့တယ်မိုးတိတ်သွားတဲ့အခါသူ့အဖွားကဖယုံသီးတွေခူးပြီးတုံကိုခေါ်ပါဈေးထဲသွားပြီးရောင်းဖို့ပြင်တယ်အတန်မထွက်နိုင်တဲ့သူ့အဖွားကတော့ဖောက်တယ်တွေကိုခေါ်ဖို့အမူအရာနဲ့ပဲလုပ်ပြနိုင်တယ်ရှက်စိတ်ဝင်နေတဲ့တုံကတော့အဝေးကနေပဲကြည့်နေတယ်သူအကြာကြီးတွေဝင်နေခဲ့ပေမဲ့ကူညီပေးဖို့ရှေ့ကိုမထွက်လာခဲ့ပါဘူးနေ့လယ်စာစားချိန်ရောက်တဲ့အခါခဖက်ကိုမတွေ့တာနဲ့သူ့အဖွားကတုံကိုကြားချမ်းမြောင်းခောက်ဆွဲစားဖို့ခေါ်သွားတယ်ဒီလိုအစားအစာမျိုးကိုပထမဆုံးအကြိမ်စားဖူးတာဖြစ်ပုံရတဲ့တုံကအငတ်မရစားနေချိန်မှာသူ့အဖွားကတော့ဘေးနားမှာထိုင်ပြီးဗိုက်ဖြစ်ဖို့ရေပဲတောက်နေရှာတယ်အဲ့ဒီနေ့နေ့လယ်ပိုင်းအိမ်ပြန်တဲ့ကားပေါ်မှာသူ့အဖွားကတုံကိုနောက်ထပ်ပါစားခြင်းသေးလေလို့လက်ဟန်နဲ့ပြန်မေးတယ်တုံကမြေပြင်ပေါ်မှာရှိတဲ့မုတ်ထုတ်အိတ်ကိုမြင်ပြီးချောကလက်ကိုပြစားခြင်းတယ်လို့ပြောလိုက်တာမို့သူ့အဖွားကအဲ့ဒီအိတ်ကိုကောက်ပြီးအနီးနားကဆိုင်မှာဝယ်ပေးဖို့သွားတယ်သူမပတ်စံအကုန်လုံးကိုဆိုင်ရှင်စီပေးလိုက်ပေမဲ့ဆိုင်ရှင်ကမယူခဲ့ပါဘူးသူတို့နှစ်ယောက်ကရင်းနှီးတဲ့သူတွေဖြစ်နေကြတာမို့ပြန်ခါနီးမှာသူ့အဖွားကမရောက်ရသေးတဲ့ဆေးမြစ်တွေကိုဆိုင်ရှင်ကိုပေးလိုက်တယ်ဆိုင်ရှင်ကလည်းအဖွားကိုမကြာခဏလာလဲဖို့အကြိမ်ကြိမ်ပြောလိုက်ပါတယ်နှစ်ယောက်လုံးအိုမင်းလာကြပြီလေတငယ်ချင်းဟောင်းနဲ့နှုတ်ဆက်ပြီးတဲ့နောက်ထပ်ဘယ်နှခါလောက်များထပ်တွေ့ရအောင်မလဲဆိုတာဘယ်သူသိနိုင်မှာလဲသူ့အဖွားကချောကလက်ကူကီးတွေကိုမြေဖြစ်သူစီကမ်းပေးပေမဲ့တုံကမျက်နှာပြက်ပြီးသူ့အဖွားကိုကားပေါ်တက်ခွင့်မပေးခဲ့ဘူးကားပေါ်မှာသူ့ရွာကကလေးနှစ်ယောက်ပါနေတာကိုတုံကသူ့အဖွားကိုရှက်စရာလို့ထင်နေတာမို့ကားမထွက်ခင်မှာပဲသူ့အဖွားကိုကားပေါ်ကဆင်းခိုင်းလိုက်တယ်သူ့အဖွားကပတင်းပေါက်ကနေတဆင့်မုတ်ထုတ်ကိုကမ်းပေးပေမဲ့တုံကလက်မခံပဲညှင်းဆန်လိုက်တယ်နောက်ဆုံးတော့သူ့အဖွားကကားထွက်သွားတာကိုဘာမှမတတ်နိုင်ပဲငေးကြည့်နေုံသာတတ်နိုင်တော့တယ်တော်မလဲရွာကိုမကြခင်မှာပြန်ရောက်သွားတယ်သူကတော့သူ့အဖွားနောက်ကားနဲ့လိုက်လာမယ်လို့ထင်ထားပေမဲ့ကားတွေအများကြီးဖြတ်သွားတာတောင်သူ့အဖွားကိုမတွေ့ရဘူးနောက်ဆုံးကားကြီးထွက်သွားတဲ့အချိန်မှာတော့သူ့အဖွားရဲ့အရေးကဖြည်းဖြည်းချင်းပေါ်လာခဲ့တယ်ပတ်စံကုန်းမှာဆိုလို့သူမလမ်းလျှောက်ပြီးတလန်းချင်းစီပြန်လာခဲ့တာဖြစ်နေတယ်တုံတယောက်အလွန်မင်းရှက်ရွံ့သွားပြီးသူအရင်ကညင်းပယ်ခဲ့တဲ့မုတ်ထုတ်ကိုယူလိုက်တယ်အဖွားနဲ့မြေးနှစ်ယောက်သားအိမ်ကိုအဲ့ဒီလိုမျိုးဖြည်းဖြည်းချင်းလမ်းလျှောက်ပြန်လာကြတယ်